စီစဉ်နှုန်းဟာမြန်မာငွေတန်ဖိုးကျဆင်းပြီးဒေါ်လာစင်းနှုန်းဆက်လက်မြင့်တက်လာတာစစ်ကောင်စီရဲ့အတွင်းကုန်လိုင်းစင်ကန့်သက်ချက်တွေအပါအဝင်ဈေးဝအလွယ်တကူတင်သွင်းခွင့်မရတဲ့အတွက်စင်းနှုန်းဆက်လက်မြင့်တက်လာတာဖြစ်ပါတယ်အခုလိုခက်ခဲတွေကြောင့်ပြည်ရင်းဈေးကွက်မှာအမျိုးအစားပေါ်မူတည်ပြီးဈေးတမဲကို50ရာခိုင်နှုန်းကျော်ထပ်မံမြင့်တက်လာခဲ့တာပါဒီအခြေအနေနဲ့ပတ်သက်ပြီးဈေးဆိုင်လုပ်ငန်းရှင်တို့ကအခုလိုပဲပြောပါတယ်ခုလောကြီးတော့ပြောမှာဖတ်တတ်တာ50ပေါ့ every so 50 အလုံး50လောက်ပြတာမှာဘောလုံးကတော့တော့ကြတာမှာတော့လောက်တက်သွားတာပေါ့အရင်တရားလို့မရတော့ဘူးဆိုတော့ဆက်တက်လာနိုင်ရည်ရှိတဲ့ချင်းဆိုရင်တော့ဘုကုန်ကြီးတော်တော်များတချို့စီပြတ်တာနေတာဆိုရင်တော့ဟိုတော့ရစ်တူနဲ့ဖတ်ခဲ့ပါလိမ့်မယ်ပေါ့စေဝါတင်သွင်းခွင့်အခက်ခဲကြောင်းပြည်ရင်းစေးစစ်ကွက်မှာသွေးရိုးစီးဂျုံနဲ့နှလုံးရောဂါအတွက်ဆေးဝါးတွေအပါအဝင်အိမ်သုံးဆေးဝါးတချို့ပြက်လက်မှုတွေဖြစ်ပေါ်နေတာပါ။ဒါအပြင်ဆေးကုမ္ပဏီတွေကလည်းဆေးဝါးတွေကိုခွဲရက်နဲ့သာရောင်းချပေးနေတဲ့အတွက်မဖြစ်မနေဆေးဝါးသောက်သုံးဖို့လိုအပ်သူတွေကဈေးနှုန်းအဆမတန်ပေးဆောင်ပြီးဝယ်ယူနေရတာပါ။ဒါအပြင်ဆေးကုမ္ပဏီတွေကလည်းဆေးဝါးတွေကိုခွဲရက်နဲ့သာရောင်းချပေးနေတဲ့အတွက်မဖြစ်မနေဆေးဝါးသောက်သုံးဖို့လိုအပ်သူတွေကဈေးနှုန်းအဆမတန်ပေးဆောင်ပြီးဝယ်ယူနေရတာပါ။မွန်ပြည်နယ်မှာတော့ဆေးဝါးနဲ့ဆက်ဆက်ပစ္စည်းတွေကိုထိုင်းတရုတ်နဲ့အိန္ဒိယနိုင်ငံတွေကနေအဓိကတင်သွင်းနေတာဖြစ်ပြီးစစ်တပ်အာဏာသိမ်းတဲ့တစ်နှစ်ခွဲကာလအတွင်းဆေးဝါးပြက်လက်မှုတွေမကြာခဏရင်ဆိုင်နေရတာပါ